ကျွန်တော်စပိန်စီးရဲ့နေရာလေးဒီနေရာလေးကျွန်တော်ကငယ်ကသူ့ဝနာနဲ့တန်ခမ်းညွှန်ကြားမှာဆိုတော့သူ့ဝနာအားကစားကွင်းကြီးမစောက်ခင်တော့အဲ့နားမှာချောင်းလေးတစ်ချောင်းရှိတယ်ဒါမျိုးလေးပဲတငယ်ချင်းတွေငားများကြတယ်ပေါ့အဲ့မှာအီချာကွေးတွေကြော်ကြတယ်အဲ့နားမှာသူတာကီတာနဲ့တန်ခမ်းကျွန်းသူ့ဝနာကိုချောင်းထားတဲ့ချထားတဲ့ချောင်းအဲ့ချောင်းလေးကိုဝင်ပြီးတော့စီးသွားတယ်နောက်ထပ်ချောင်းသေးလေးတွေရှိတယ်အဲ့လေးတွေကဒီသူ့နောက်ခုဘောလုံးကွင်းတွေကဖြတ်စီးသွားတာခုတည်းရှိသေးတယ်အဲ့မျိုးချောင်းလေးတွေကိုကျွန်တော်ပြန်ပြီးမှတ်ရတယ်ဆိုတော့ငယ်ကဘောလုံးတော့ကန်ခဲ့တဲ့နေရာတွေခုနကပြိုင်းမိလားမမိလားတော့မသိဘူးဟိုနောက်ထပ်ပြိုင်းကျွန်တော်ရန်ကုန်မှာနေတုန်းကလည်းပဲတငန်းကျွန်းဆိုတော့မြို့ထဲနဲ့တိတ်မဝေးဘူးအခုကျွန်တော်ဒီမှာနေတော့လည်းပဲမြို့နဲ့လည်းတိတ်မဝေးဘူးနယ်ဘက်ကိုဆင်းလာတယ်နီးနီးလေးပဲဒါဆိုလို့ချင်းကျွန်တော်ဗမာပြည်ကလေခွက်တွေပေါ့အဲဒီတို့လေခွက်တွေတော့မဟုတ်အများကြီးစဘာတော့မဆိုင်ကြဘူးဒီတော့ဒီကောင်းလေးတန်းရတယ်ဗမာပြည်လွမ်းလို့ကောင်းတဲ့နေရာလေးပေါ့ဒီနေရာတော့စိတ်ကူးလေးရတယ်relax ဖြစ်တယ်ဒီနေ့ကျွန်တော်ဒီနေ့အလုပ်ကနှစ်လုပ်ရတော့3လုပ်တောင်လုပ်တယ်တခါကျအလုပ်4လုပ်တစ်ခါအလုပ်4လုပ်လုပ်တယ်စတီတင်းဒီမှာဆိုလို့ရှိရင်မနေ့ပိုင်းလေးအားတယ်အဲ့ဒါမျိုးဒီနေရာမှာအိမ်ကနေပြီးတော့ကလေးတွေခေါ်တယ်ခေါ်လို့မြန်ကိုတယောက်တည်းထွက်လာခဲ့တာပေါ့ relax တရားလေးပါလေးမှတ်ကျွန်တော်တကယ်ရင်ငှက်ဆရာတွေတည်ရင်ပြောကြပါတော့ဘာငှက်လည်းမသိဘူးကြည့်ပါနားကြီးနောက်တစ်ခါအောင်ပါကျွန်တော်ဒီနေ့မိသားစုနဲ့သွားကြတခုရှိလို့အိမ်ပြန်တော့မယ်ဆိုရင်စီးပြီးတော့နောက်တစ်ခေါက်ကျမှတွေ့မယ်စနေတွင်းရင်ဒီကိုလာတယ်Oh my god. Sene ting ri yan di ko laတယ်ကျွန်တော်လာပြီး relax ပေါ့ဗမာပြည်တငယ်ချင်းတွေနဲ့လည်းဗမာလူပြောရတော့ပေါ့ဒီမှာ Okay see you next week bye bye see you later alligator you can see in a white crocodileကျွန်တော်ကအဲ့ဒီဟိုပေါ့ like and subscribe လေးလုပ်ပြီးတော့ကျွန်တော်အဲ့ဒီ YouTube channel လေးလုပ်ထားတယ် my channel ဆိုပြီးတော့အကုန်လုံးကိုယ့်ရဲ့ emotion အတွေ့အကြုံ personal growth is working experience အလုပ်နဲ့ပတ်သက်တဲ့ဟိုငယ်ရဲ့ဘဝနေအခုထက်ထိပါတယ်ပေါ့ကျွန်တော် channel လေးရေးထားတယ် channel ကိုကျွန်တော်စာရေးရမှာပြင်လို့ဗီဒီယိုလုပ်ပြီးတော့ကျွန်တော်ရိုက်ထားတယ်ဒါလည်းနောက်ထပ်အလုပ်တစ်ခုပေါ့နော်နည်းနည်းလေး like တွေများလာလို့ရှိရင်ပတ်စံလေးပါရမလားမသိဘူးလူစရာရှိရလူရတာပေါ့ See you later alligator bye